ပကြီးအင်ဒရူးညရဲ့အသက်ဆက်ဆက်နယ်ဦးအမည်ရှိတကူတော်ပကြီးပြဝဲကိုထိုင်းနယ်ဇက်မဲဆောက်မြို့ကဘော်ဒါလိုင်းအမှုပညာပြခန်းမှာပြုလုပ်နေပါတယ်။မောက်ဒူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ကဗျာဆရာလည်းဖြစ်သူပကြီးအင်ဒရူးညရဲ့ပကြီးကားပေါင်း55ကားကိုဒီပြဝဲမှာချိတ်ဆွဲပြသထားတာပါ။ကျွန်တော်ကပကြီးပြဝဲလေပကြီးပြဝဲဆိုတော့ပကြီးကားတော့တင်ကျွန်တော်အချက်60ကျော်လောက်ပေါ့55ချက်ကျွန်တော်တင်ထားတယ်အဲကျွန်တော်တို့ခဏခဏအဟောင်းတွေကိုကျွန်တော်တို့မဖြတ်ချင်တော့ဒါကြောင့်မလို့ဒီအသစ်ဆိုရက်ຫນွေဦးဒီအသစ်ဆက်ဆက်ຫນွေဦးဆိုရက်နာမည်နဲ့ကျွန်တော်ပကြီးပြပွဲကိုနာမည်ပေးထားတာကျွန်တော်အဓိကကဗျာရေးတာကဗျာရေးတာပေါ့ဒီကဒီမှာရှိတဲ့ကျွန်တော်မိတ်ဆွေဆိုအကုန်လုံးသိကြတယ်ဒါနဲ့ပကြီးကကျွန်တော်အသက်ကြီးလာတဲ့ခါကျတော့စိတ်ပါလာတယ်လေအဲ့ဒါနဲ့၄နှစ်ရှိပြီကျွန်တော်ပကြီးစရေးဟာကျွန်တော်ရပထမဆုံးပကြီးဆူလူပြပွဲပါပကြီးကားတစ်ချက်စီရဲ့တန်မိုးဒီကိုမြမငွေကြက်တသိန်းနဲ့ညီမျှတဲ့ထိုင်းဘတ်ငွေ1000ကနေ9000အထိဈေးနှုန်းတတ်မှတ်ထားပါတယ်ကျွန်တော်95ချက်မှာသူကအနည်းဆုံးက1000ပေါ့ဟောကားအသေးလေးတွေပေါ့နော်ကားအကြီးဆုံးက9000ရှိတယ်4000ရှိတယ်3000ရှိတယ်2000ရှိတယ်အဲ့လိုကျွန်တော်တတ်မှတ်ထားတာပါလေဟိုကပကြီးဆရာဘာဘာလည်းပဲအတိဆိုတော့အားကြောင့်မို့လာပြတဲ့အချင်းဟောပကြီးရလည်းစိတ်ဝင်စားဖို့ကောင်းတယ်လေအပြင်မှာတစ်ခါမှဒီလိုမျိုးအာမြန်မာပြည်မှာတော့မကြည့်ဘူးခုမှအပြင်မှာလက်တွေ့လက်ကြည့်ဘူးပါရှင်ဟောဒါပထမအဦးဆုံးပကြီးပြပွဲလာဘူးပဲဒီပကြီးပြပွဲကို2024ခုနှစ်ဧပြီလ4ရက်နေ့ကနေဧပြီလ8ရက်နေ့အထိ5ရက်တိုင်တိုင်ပြသသွားမှာလည်းဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူးပါ